အားလုံးပဲမင်္ဂလာပါ Voice of Burma Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ခုတစ်ခါမှတင်ဆက်ပေးသွားမယ့်တရင်အကြောင်းအရာတွေကတော့ကလေးမျိုးနီးပညာတိတ်ကတော့အနီးတိုက်ပွဲဖြစ်ပွားစစ်ကောင်စီတပ်ဖွဲ့ဝင်၁၀ယောက်တေဆုံးပြည်သူတို့တပ်ဖြတ်ခံရပလင်းမျိုးနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များရင်းဖြတ်ပန့်ခွင့်အခွင့်စတင်ခောက်ခံအမေရိကန်အောက်ကတော့ဥက္ကဋ္ဌနာဇီဘလော့စ်နဲ့ထိုင်ဝမ်တမရတို့တွေ့ဆုံးမြန်မာမျိုးနဲ့စစ်ကောင်စီရင်တန်းမိုင်းဆွဲတိုက်ခိုက်ခါရစစ်သား9ဦးတေဆုံးဆေးရုံပေါ်ခြေပြက်လက်ပြက်များရောက်ရှိမအီရစ်ခါမှတက်တက်တအုပ်ကိုအေအေကဖမ်းခေါ်သွားမြို့ပေါ်စီရက်ွက်အုပ်ချုပ်ရေးမှု၄ဦးကိုရင်းနဲ့စခန်းလုခိုးယူဆက်ဆင်းနေဆိုတဲ့တရင်အကြောင်းအရာတွေကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်အခုပထမဆုံးတင်ဆက်ပေးချင်တဲ့တရင်အကြောင်းအရာကတော့ကလေးနီးပညာတိတ်ကတော့အနီးတိုက်ပွဲဖြစ်ပေါ်စစ်ကောင်စီတပ်ဖွဲ့ဝင်၁၀ယောက်တေဆုံးပြည်သူတွေတပ်ဖြတ်ခံရဆိုတဲ့တရင်အကြောင်းအရာဖြစ်ပါတယ်ကလေးမျိုးနဲ့အသွင်းကတရခံပြည်သူကာကွယ်ရေးပူးပေါင်းတပ်နဲ့မလေးပိုင်းမှာအချမ်းပြတ်စစ်ကောင်စီတပ်ဖွဲ့တွေအကြားအကုလနေရက်နဲ့မလေးပိုင်းကတိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့တယ်လို့ People Defend Force ကလေးကထုတ်ပြန်ထားပါတယ်ကလေးမျိုးနီးပညာတိတ်ကတော့လည်းတောင်ပိုင်းဖက်ကိုစစ်ကြောင်းထိုးလာတဲ့အင်အား100လောက်ပါတဲ့စစ်ကောင်စီတပ်ဖွဲ့ကို BDF ကလေးတပ်ရင်း156ပကပကလေး CNTF CDF KKG နဲ့ RKTF ပူပေါင်းတပ်ဖွဲ့တွေကနီးပညာတက်ကရတောင်ဖက်တာယာကုန်းအနီးဖြတ်တော့တိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲဒီတိုက်ပွဲဟာမနေ့6နာရီခွဲလောက်ကစတင်ဖြစ်ပါပြီးမွဲလွေ3နာရီလောက်အထိတိုက်ပွဲအပြင်းထန်ဖြစ်ပါခဲ့တာပါ။တိုက်ပွဲအတွက်အကြမ်းဖက်စစ်ကောင်စီတပ်သား10ဦးထက်မနည်းတေဆုံးပြီးအများအပြားထိခိုက်ဒဏ်ရာရရှိခဲ့တယ်လို့လည်း People Defend Force ကလေးကထုတ်ပြန်ထားပါတယ်။ကြားဖြတ်တိုက်ခိုက်ခံရပြီးအထိနာခဲ့တာကြောင့်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာကလေးနီးပညာတက်ကတော့ကလည်းလက်နဲ့ကြီးလီနဲ့ဒါရကုံရွာဖက်ကိုပြစ်ကူပေးရန်တန်းထိခိုက်ခဲ့တယ်လို့လည်းသိရပါတယ်။အကြမ်းဖက်စစ်သားအလောင်းတွေနဲ့တန်ရာရရှိဒရီကိုနီးပညာတက်ကတော့အတွင်းကိုဆွဲယူသွားပြီးလူလာတင်ရင်းနေတဲ့ဂရင်းမျိုးကိုပို့ဆောင်ခဲ့တယ်လို့လည်းဖော်ပြထားပါတယ်။တိုက်ပွဲအတွင်းပြည်သူကားကွယ်ရေးဘူပေါင်းတပ်ဖွဲ့ဝင်တွေအထိအခိုက်မရှိခဲ့ပေမဲ့တဲ့မွန်လွင်ထင်လာကြီးလောက်မှာတော့တာယကုံအတွင်းစစ်ကောင်စီတပ်တွေဝင်ရောက်လာခဲ့ပြီးဂျေးရွာအတွင်းကပြည်သူ၁၀ဦးလောက်ကိုဖမ်းဆီးခဲ့ပြီးအဲဒီထက်ကအမျိုးသားတအုပ်ကိုတပ်ဖြတ်ခဲ့တယ်လို့သိရပါတယ်။အချမ်းဖန်စီထားသူတွေကိုလည်းအချမ်းဖက်စစ်ကောင်စီတပ်ဖွဲ့ကလူသားတိုင်းအဖြစ်စစ်ကြောင်းမှာဆက်လက်ခေါ်ဆောင်လာတယ်လို့ဖော်ပြထားပါတယ်။လက်ရှိတိုက်ပွဲပြင်းထန်စွာဖြစ်ပွားနေတဲ့အခြေအနေတွေကြောင့်ကလေးကန်ကိုလမ်းမကြီးကိုမော်တော်ယာဉ်တွေဖြတ်ပတ်သွားလာတာမပြုတ်ကြဖို့ People Defend Force ကလေးကမိသားစုခံတရိပ်ပေးထားပါတယ်။ဆက်လက်ပြီးတင်ဆက်ပေးကြတဲ့တင်းအကြောင်းအရာကတော့ကလေးမျိုးနဲ့ပြည်သူကားကွယ်ရေးတပ်ဖွဲ့များရင်ဖြတ်တန့်ခွက်အခွင့်စတင်ကောက်ခံနေပြီဆိုတဲ့တင်အကြောင်းအရာဖြစ်ပါတယ်။စကိုင်းတိုင်းကလေးမျိုးနဲ့အတွင်ဖြတ်တန့်သွားလာပြီးမော်တော်ယာဉ်များအားအခွင့်ကောက်ခံ၍ရရှိသည့်ငွေကြေးကိုတော်ထိုင်ရေးအတွက်ထောက်ပံ့သွားမည်ဟုကလေးမျိုးနဲ့ပကပအဖွဲ့ဝင်တဦးကပြောကြားပါသည်။ကျွန်တော်တို့ကကလေးကန်ကိုလန်ပြည်ထောင်စုလမ်းမှာဖြတ်တန့်တဲ့စစ်တုံးစီမော်တော်ယာဉ်တွေကိုအခွင့်ကောက်ပါတယ်။ဒီရင်ကျွန်တော်တို့ကတိုက်ခိုက်ရင်ပညာရင်ကြားမာရင်ပြန်လဲပြုတ်ပြင်ရည်အတွက်အသုံးပြုသွားပါပါဟုလကောင်းကပြောပါသည်အစိုးပါမော်ရရင်လိုက်ကျင်းများကိုအမျိုးသားညီညွတ်ရေးအစိုးရအယူကြီးဤဖြန့်ကြားမှုဖြင့်ဇူလိုင်လ23ရက်မှစတင်ကပြည်သူ့ဥချုပ်ရေးအဖွဲ့များကကောက်ခံနေခြင်းဖြစ်ပါသည်ရရှိလာသည့်အခွင့်အခများကိုအယူကြီးကောက်ရင်တွင်30ရာခိုင်နှုန်းပလေးမျိုးနဲ့ကောက်ရင်အသုံးစရိတ်အတွက်40ရာခိုင်နှုန်းနဲ့ကျန်စီနေပြီ300ရာခိုင်နှုန်းကိုပညာရေးကြားမာရေးနဲ့ကြားလေပြုတ်ကင်ရေးကဏ္ဍများတွင်အသုံးပြုသွားပြီဟုပြည်သူ့ကကွယ်ရေးတပ်ဖွဲ့ဝင်တဦးကပြောပါသည်။၎င်းကကြားကာလအယူကြီးအစိုးရတာဝန်ယူတဲ့ကာလတလျှောက်လုံးအစိုးရအသည့်မပေါ်မချင်းကျွန်တော်မြို့နယ်ဘအဖဘကဖအနေနဲ့ဒီအကွန်ကောက်ခံတာကိုဆက်လက်ဆောင်ရွက်သွားမယ်ဟုပြောပါသည်။ရင်းတို့ကောက်ခံပြီးဆိုတော့လေမြို့တွင်းသွားပြီလူမှုကွန်ရင်ရေးအသင်းကနာရေးကအောင်ကြီးကမြတ်ကိုအခွင့်ကောက်ကမည်မဟုတ်ဟုထုတ်ပြန်ထားပါသည်လက်တလို့တွင်ပလင်းမျိုးနှင့်ဘီလူကာကွယ်ရေးအဖွဲ့များကထိန်းချုပ်ထားပြီးတရားဝင်အခွင့်ဝတ်ပေးဆောင်ဖြစ်တဲ့သွားလာပါကခက်ခဲမရှိအမျက်ဆန်းဟုမျက်ဆန်းဒီဟုရင်မောင်းတဦးကဆိုပါသည်ကျွန်တော်တို့ပထမတစ်ကိတ်မှာအခွင့်ဆောင်ရက်ဒေသာရပြီးဆိုရင်ကျန်တဲ့ကိတ်တွေဖြတ်ရတာလည်းမကြဘူးအဆင်ပြေတယ်ဟု၎င်းကဆိုပါသည်လက်ရှိအခွင့်ကောက်ခံသည့်နှုံးသားများမှာအင်းစည်းကားနဲ့
ရင်းငင်းများကိုချက်3000ဂုံတင်ကားနဲ့ဂုံတင်ကားချက်1000ခွဲ12ပီကားချက်1000ပရီးမီးယားအောက်တင်း10ပီကား3000နဲ့12ပီကားတစ်စီးကိုချက်3000ခွဲတက်မှတ်ထားသည်ဟုသတင်းများရရှိထားပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့အမေရိကန်အောက်လွှတ်တော်ဥက္ကဋ္ဌနန်စီဘလိုစီနဲ့ထိုင်ဝမ်သမ္မတတို့တွေ့ဆုံဆိုတဲ့သတင်းအကြောင်းအရာဖြစ်ပါတယ်ထိုင်ဝမ်ကိုရောက်ရှိနေသည့် American Outpost ဥက္ကဋ္ဌ Nancy Pelosi သည်ထိုင်ဝမ်သမ္မတ Chiang Kai-shek နဲ့ယနေ့တွေ့ဆုံကြောင်းသိရှိရပါသည်။တရုတ်နိုင်ငံဘက်ကအပြင်းထန်ကောက်ကွက်နေသည့်ကြားမှာ American Outpost ဥက္ကဋ္ဌ Nancy Pelosi ကထိုင်ဝမ်ခရီးစဉ်ကိုစတင်လိုက်ခြင်းဖြစ်ပြီးယနေ့ညပိုင်းကထိုင်ဝမ်တို့ရောက်ရှိခဲ့သည်။ယနေ့ဥက္ကဋ္ဌတုံးရဲ့နိုင်ပိုင်းတွင် Nancy Pelosi ကထိုင်ဝမ်လွှတ်တော်တွင်မိကွက်ပြောကြားခဲ့ပြီး America နဲ့ထိုင်ဝမ်လွှတ်တော်များကြားပါလီမန်ဆိုင်ရာကိစ္စရများပြည်မှုကိုတုံ့ပြန်လိုကြောင်းပြောကြားခဲ့ကထိုင်ဝမ်လွှတ်တော်ဥက္ကဋ္ဌနဲ့လည်းတွေ့ဆုံခဲ့တဲ့ကြောင်းသိရှိရပါသည်။တရုတ်နိုင်ငံဘက်ကမာဆလန်စီဘလိုစီ၏ထိုင်ဝမ်ခီးစင်ကိုပြင်းပြင်းထန်ထန်ကန့်ကွက်ရှောက်ချထားပြီးယခုလောက်ရက်တည်းတရုတ်နိုင်ငံ၏တပီးထောင်မူဝါဒကိုဆိုးဝါးစွာကျူးဖောက်လိုက်ခြင်းဖြစ်ကြောင်းတရုတ်အမေရိကန်ဆက်ဆံရေးကိုပြင်းထန်ဆိုးဝါးစေသောတရားမှုများရှိလာလိမ့်မည်ဖြစ်ကြောင်းပြောဆိုထားပါသည်။ရုရှားနိုင်ငံခြားရေးဝန်ကြီးဌာနဖက်ကလည်းနန်စီပလိုစီ၏ဒိုင်ဝခီးစင်ဒီရန်စမှုတခုဆိုဒီမှာရှင်းလင်းပြသစေပြီးပြိပိတ်ခတခုဖြစ်လာနိုင်ကြောင်းသတိပေးပြုဆိုထားပါသည်။ထို့သောအမေရိကန်အောက်တော်ဥက္ကဋ္ဌနန်စီပလိုစီကယမရက်ညပိုင်း၌ထိုင်ဝမ်တို့ရောက်ရှိခါနေတွင်ယခုခီးစင်ဒီထိုင်ဝမ်၏ဒီမိုကရေစီကိုအားပေးထောက်ခံသောအမေရိကန်၏ခိုင်မာသည့်ရည်ရွယ်ချက်ကိုကုန်ပြုခြင်းသာဖြစ်ကြောင်းအမေရိကန်၏ကာလကြာစေကြာကလေးကရှိခဲ့သောထိုင်ဝမ်လွတ်လပ်ရေးကိုအားပေးမထောက်ခံသည့်မူဝါဒကိုဆန့်ကျင်သွားပြီးမဟုတ်ကြောင်းကြေညာခဲ့သည်။အမေရိကန်ပြည်ထောင်စုအင်ဖျူရောဖစ်ကလည်းအောက်လွှတ်တော်ဥက္ကဋ္ဌ၏ထိုင်ဝမ်ခရီးစဉ်ပြီးတရုတ်နိုင်ငံ၏တိုင်းရင်းမူဝါဒကိုလုံးဝဆန့်ကျင်မည်မဟုတ်ကြောင်းနဲ့ဆက်လက်နဲ့ချိန်ချမှုများကိုဘာဝင်ပတ်သက်သွားမည်မဟုတ်ကြောင်းထုတ်ဖော်ပြောဆိုထားပါသည်။တရုတ်နိုင်ငံဘက်ကမှယခုခရီးစဉ်ကိုတုံ့ပြန်သည့်အနေဖြင့်ထိုင်ဝမ်ရဲ့ကြားတွင်အကူလာ၄ရက်မှ9ရက်အထိစစ်ရေးလက်ကျင့်မှုများပြုလုပ်သွားမည်ဖြစ်ကြောင်းထုတ်ပြန်ထားပါသည်ခင်ဗျာ။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့မြင်းမုံမြို့နယ်စစ်ကောင်စီရင်တန်းမိုင်းဆွေးတိုက်ခိုက်ခံရစစ်သား9ဦးသေဆုံးပြီးရှေးရုံပေါ်ချစ်ပြလက်ပြများဆိုတဲ့သတင်းအကြောင်းအရာဖြစ်ပါတယ်။မာနေဖြစ်မှမုံရွာဖက်တို့မောင်းနှင်လာသောစစ်ကောင်စီရင်တန်းအစီ30ကျော်အားဝန်ပြည်နဲ့အလကပကြားတွင်မိုင်းဆွဲတိုက်ခိုက်ခံရပြီးခုနှစ်ဦးတေဆုံးကမြေမှုရှင်းရုံပေါ်မှာခြေပြက်လက်ပြက်တွေညားနေကြောင်းသိရှိရပါသည်။အကူလန်ထင်ရဲ့နေ့လယ်3နာရီခန့်ကမဟာမိတ်ညင်းတော်လေးဖွဲ့ပူးပေါင်း၍မိုင်းဆွဲတိုက်ခိုက်ခဲ့ကြောင်း0ပျောက်ကြားတပ်ဖွဲ့မြင်းချာကောင်းဆောင်ကမြေလက်အတန်ကိုပြောပါသည်။တရင်ရတော့ကျူတဲ့ဆောက်ဆိုင်နေတယ်ရင်တိုင်းရဲ့ပရမဆုံးနှစ်စီးပါစစ်သားအပြည့်ပါတယ်နောက်ဆုံးရင်မလေးအပြည့်ပါတယ်ပရမဆုံးကားကိုခရီးမိမိပဒေသာမိုင်းခုနှစ်လုံးနဲ့ကျွန်တော်တို့ဖောက်ခွဲတိုက်ခိုက်နိုင်ခဲ့ပါတယ်အဲဒီကားကအရကပရွာရောက်တဲ့အချိန်မှာစစ်သွားနိုင်ခြင်းမရှိဘဲနဲ့ကားပေါ်မှာတန်ရာရပြီးတေးဆုံးတဲ့လူနာရီကိုအခြားကားတစ်စီးနဲ့တင်ပြီးတော့မြေမှုဆေးရုံကိုပို့တယ်လို့တီးရပါတယ်ဟုတ်စီရိုးပျောက်ကြားတပ်ဖွဲ့ငင်းချန်ကောင်းဆောင်ကပြောပါသည်မိုင်းဆွေတိုက်ခိုက်တာကြောင့်စစ်သားခဏယောက်ဒေဆုံးပြီးညပိုင်းနောက်ဆက်သွေးတဲ့နေအရာမြင့်မူစေယုံမှာခြေပြက်လက်ပြက်လူနာရီအများကြီးရောက်တယ်လို့တည်ခဲရကြောင်းထမန်ဆိုသည်ဇီရိုတိုက်ခိုက်မှုကိုတိုက်ခိုက်မှုကိုဇီရိုပျောက်ကြားတပ်ဖွဲ့မြင်းချန် BKDF DPPF နဲ့ G4G PDF တို့ပူးပေါင်းခဲ့ကြောင်းသိရှိရပါတယ်ခင်ဗျာဟုတ်ကဲ့ပါနောက်ဆုံးတင်ဆက်ပေးတဲ့တရင်အကြောင်းအရာကတော့တောင်ကုတ်မအီးရေးစခါမှာတက်ကြတဲ့ဦးကိုအေးအေးရခိုင်တက်တော့ကဖမ်းခေါ်သွားမြို့ပေါ်ရှိရက်ွက်အုပ်ချုပ်ရေးမှု၄ဦးကိုယနေ့စခန်းတို့ခေါ်ယူဆက်ဆင်းနေဆိုတဲ့တရေအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရခိုင်ပြည်နယ်တောင်ကုန်းမြို့နယ်မအီးမြို့ရေးစခါမှာတက်ကြတဲ့ဦးကိုရခိုင်တက်တော့အေးအေးတပ်ဖွဲ့ဝင်အချို့ကဖမ်းဆီးခေါ်ဆောင်သွားသည်ဟုမြို့ခံများကပြောသည်။ဖမ်းဆီးခေါ်ဆောင်ခံရသူမှာမအီးမြို့မှရေးစခန်းတို့တာဝန်ဖမ်းဆောင်နေတဲ့အသိ90ဝန်းကျင်ရေးတက်ကြထွန်းစီမောင်ဖြစ်သည်။သူသည်ယမနေ့အောက်ကောက်လာတရက်ညကိုလာရီအတွင်းမအီမြို့အဖန်ဖြစ်ရက်ွက်ရှိမွန်ကျူချောင်းစိတ်တွင်အေးအေးတပ်ဖွဲ့ဝင်အချို့ကဆိုင်ကဲ့ပြတ်ဖမ်းဆီးခဲ့ခြင်းကိုခံရခြင်းဖြစ်သည်ဟုအဆိုပါရက်ွက်သားတို့ကနေရ
Nira Sarako, Nira Sarako, Piobati, Tuga, Egane, Sakango, Judy Sobiro, Sakango, Sagene, Tayapte, Dwama, Apan Hayaraba, who Piodi, Yetaja, Twinsy Mountain, Putidong, Sadi Pepi, my email, and my tip, Yakoto Neta, Ne Ingo, Midansune, at only time to Pedi, who Tishi Yabati, Yendo, Pansi, Hayabira, my email, and my tip. อะบัดดิอะบัดตองอะบัดเลยะกวดมายะกวดอุจุเยมูเลอุตุกูเยเนอกุตองเยนะเนตัวเมอีนุมายิสคานุสะตะกะโคนิวเซเซเนดิฮุติชิยาวะดิเลสิตัวมิวโบเนเซเซฮุอะนิงเงมะลุยเวเซเซเต็งจัมมุนยามะชิเปปอมมาตวาลาเนจาติฮุมิวคามยากะเปียวจาวะดิยะกุกัยซะเนปัตตะบียะไหบิเนอะโซยะอะเป่ปะลุงชงเยเนเนไซเยยาวะจิโบมุจิโจดุระเนเอเอเปียวกวยาตุคันตุคะตุกู นี่สระดาเสร็จด้วยเมียนเนี่ยเสร็จဖြစ်ပါတယ်ပြီးခဲ့တဲ့ဇူလိုင်လ24ရက်နေ့ကလည်းကြောက်ဖြူမြို့နယ်စရိတ်မြို့မှာရဲစခန်းမှုရဲအုပ်ဂျိုးစင်ဝဲကိုအေအေကဖမ်းဆီးခဲ့ပြီးနောက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကမြို့ခံအချို့ကိုဖမ်းဆီးဆက်ဆဲခဲ့သည်ဟုသိရပါတယ်လက်ရှိရခိုင်တွင်းစစ်ကောင်စီတပ်နဲ့ရခိုင်တပ်တော်တို့အပြန်အလှန်ဖမ်းဆီးမှုများရှိနေပြီးမောင်တော်မြို့နယ်နဲ့ဘလဲ
က်ထားလိုက်ပါတယ်ချိရှုအားပေးကြတဲ့ပရိသတ်အယောက်ချင်းစီကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ